အားလုံးပဲမင်္ဂလာပါဒီနေ့ဆရာကဒီ part 6ဆိုတဲ့အကြောင်းညာကိုမပြောခင်မှာဒီဆရာတို့ chapter 2ရဲ့ motion မှာပေါ့နော် motion မှာကဆရာတို့ graph လေးတွေပါတယ် graph လေးတွေကိုဘယ်လိုဆွဲရမလဲဆိုတာလေးကိုဒါအနည်းငယ်အကြံဉာဏ်လေးပြောပြပေးမှာပဲဖြစ်ပါတယ်ဒါကဖတ်ဆောင်မှာမပါဘူးဖတ်ဆောင်မှာမပိုင်းပဲအနည်းငယ်သိထားဖို့အတွက်ပြောပြခြင်းပဲဖြစ်ပါတယ်ကဲဒါဆိုရင်ကြည့်ရအောင်ဆရာခေါင်းစဉ်ကို mathematical requirement for physics ဆိုပြီးခေါင်းစဉ်ပေးထားပါတယ်ကဲဒါဆိုရှင်နံပါတ်1လေးကိုကြည့်အောင် straight line ဆိုတော့ဆရာတို့မြင်းဖြောင့်အတိုင်းသွားတဲ့ equation တွေတနည်းအားဖြင့် linear equation တွေသုံးမယ်ဆိုရင်ဆရာတို့မြင်းဖြောင့် equation ကိုတနည်းအားဖြင့် straight line equation y = mx ဆိုပြီးတော့သုံးပါတယ် y = mx ဆိုပြီးတော့သုံးတယ်ဒါဆိုရှင် y = mx ဆိုတာကဘာလဲ x ဆိုတာကကြတော့ဆရာတို့ variable ဆိုတာပြောင်းလဲတာh တန်မိုးပြောင်းရင် y တန်မိုးကလိုက်ပြောင်းမယ် y တန်မိုးပြောင်းတော့လည်းပဲ h တန်မိုးမပြောင်းနိုင်ဘူး။ဒါကြောင့်မို့ဆရာတို့ equation ရဲ့တစ်ဖက်မှာရှိတဲ့ h တန်မိုးပြောင်းလဲမယ်ဆိုလို့ရှိရင် y တန်မိုးဒီပြောင်းလဲမယ်။ဒါကြောင့်မို့လို့ h ဒီ variable ဖြစ်မယ်ဆိုရင် y ဒီ dependent variable ဆိုပြီးတော့မှီခိုကိန်းရှင်လို့တော့ရပါတယ်။ဒါဆိုရင်ဆရာတို့ m ဆိုတာဘာလဲဆိုတော့ slope ။ကဲဒါဆိုရင်သူတို့နဲ့သက်ဆိုင်တဲ့ဆရာတို့ graph လေးတစ်ခုကိုဆွဲမယ်ဆိုရင် y ဝင်ရော h ဝင်ရောဆွဲမယ်။အလဲမှာ0ထားမယ်။ဒါဆိုရင်ဆရာတို့0မှတ်ကနေပြီးတော့မှမြင်းဖြောက်တကြောင်တနည်းအားဖြင့်ဆက်လုပ်တကြောင်အောင်စပြီးတော့ဆွဲမယ်။ဒါဆိုလို့ရှိရင်ဆရာတို့ဒီမှာဒီ dotted line အနေနဲ့စမယ်။ dotted line အနေနဲ့စမယ်။ဒါဆိုလို့ရှိရင်ဆရာတို့ three ကဘာဖြစ်သွားပြီလဲဆိုတော့ ABC ဖြစ်သွားပြီ။ဒီနေရာဒီတောက်မှန်ကြရတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့က y = mx မှာဆိုလို့ရှိရင်ဒီမြင်းငန်းလေးကိုဆရာတို့ y = mx လို့ထားမယ်။ဒါဆိုရင်ဆက်လုပ်ကိုရှာမယ်။ဆက်လုပ်ကိုရှာမယ်ဆိုလို့ရှိရင်အရင်ဆုံး a ရရနေပြီးတော့ b အထိကို h လို့ထားမယ်။ b ကနေ c အထိကို y လို့ထားမယ်။ကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ m ကိုရှာမယ်။ m ဆိုတာကဒီမြင်း m = y / h ။ဒါဆိုလို့ရှိရင်ဆရာတို့ tan ဘာကြောင့်ဖြစ်တာလဲဆိုတော့ဟိုဘက်ကသင်ခဲ့တဲ့ sin cos tan အချို့ပြန်သွားမယ်။ o a o h h a ကဲဒါဆိုလို့ရှိရင်ဆရာတို့ကဒီကောင်ဒီ hypotenuse ကိုရှာမယ်ဆိုတဲ့အတွက်ကြောင့် o / h o / a ဖြစ်မယ်။ o / a ဆိုတာတနည်းအားဖြင့် o ဆိုတာဒီ opposite side y ဖြစ်သွားတယ်။နောက်ခါကျတော့ h ဆိုတာဒီအခြေစံပတ်ဒါကြောင့်မလို့ h ဖြစ်သွားတယ်။ဒါဆိုလို့ရှိရင်ဆရာတို့သုံးရမယ်အတွဲဒီ tan ညံအတွဲကိုသုံးရလိမ့်မယ်။ o / a ကိုသုံးရလိမ့်မယ်။ဒါကြောင့်မလို့ tan theta = y / h ဆိုပြီးတော့သုံးပါတယ်။ဒါဆိုလို့ရှိရင်ဆရာတို့ရှာမယ် slope ဆိုတာဒီ tan theta နဲ့အတူတူပါပဲ။ကဲဒါဆိုလို့ရှိရင်ဒီတစ်ပိုင်းကဒါပြီးသွားပြီအဲ့တော့ဆရာတို့ကနောက်တစ်ပိုင်းအနေနဲ့ဆက်ပြီးတော့ကြည့်မယ်သူဒီ straight line မှာက equation 3ချောင်းထပ်ပြီးတော့ဆွဲလို့ရတယ် equation 3ချောင်းဆွဲပြီးတော့ရတယ်ဆိုတော့ဒီမှာ y = mx + c ဆိုပြီးတော့ရေးမယ် c ဆိုတာဒီ constant တစ်ခုပါပဲအဲ့ဒါကြောင့်မလို့ဆရာတို့က c ဟာဆိုရင် constant လည်းဖြစ်တယ်သူက point of intersection လို့လည်းခေါ်တယ်ဒါကြောင့်မလို့ဆရာတို့ကနောက်ထပ် equation နှစ်ချောင်းထပ်ထွက်လာတယ်ဒါကမူရင်း equation မှာ y = mx ကနောက်တစ်ခါကျတော့သူ constant ပေါင်းတာနဲ့အမ်ဒီမှာဆိုရင်ဆရာတို့ constant ပေါင်းတာပေါ့နော် y = mx + c နဲ့နောက်တစ်ခါကျတော့ constant နှုတ်တာ y = mx - c သုံးခုထွက်လာတယ်ကဲဒါဆိုရင်သူတို့အတွက် graph ဆွဲမယ်ဆိုရင် y = mx ကခုနအတိုင်းပဲတုံညနေရနေပြီးတော့တက်သွားတယ် slope ဆက်လုပ်လေးတက်သွားတယ်ဒါဆိုရင် y = mx နောက်ခါကျတော့ y ကွဲတူ mx + c + c ဆိုတာဒီ y ဂိမ်းတန်းပေါ်မှာပဲဖြစ်ရမှာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကတုံညမဟုတ်တဲ့အပေါင်းတနေရာကနေပြီးတော့ဆရာတို့ဆွဲမယ်အဲ့တော့ + c ဒီနေရာကနေပြီးတော့စပြီးတော့ဆွဲမယ်အပေါင်းတနေရာနေစဆွဲမယ်ဒါဆိုရင်သူ့ကို y = mx + c လို့သုံးနောက်ခါကျတော့ဆရာတို့ y ဝင်ရော- ဖြစ်တဲ့နေရာစပြီးတော့ဆွဲရမယ် - c ဆိုတဲ့အတွက်ကြောင့်ဒါကြောင့်မလို့ဆရာတို့ကအောက်ကနေပြီးတော့တုံညရဲ့အောက်တနည်းအားဖြင့် minus ဖြစ်တဲ့နေရာနေစပြီးတော့ဆွဲမယ်ဒါဆိုလို့ရှိရင်ဆရာတို့ဒီပုံစံလေးကဒါ straight line မှာ equation 3ခုရှိတယ်3မျိုးဆွဲလို့ရတယ် y = mx နဲ့လည်းဆွဲလို့ရတယ် y = mx + c နဲ့လည်းဆွဲလို့ရတယ် y = mx - c နဲ့လည်းဆွဲလို့ရတယ်ကဲဒါဆို straight line equation ကပြီးသွားပြီနောက်တစ်ခါကျတော့ parabola equation လို့ခေါ်တယ် parabola equation ဆိုတာကတနည်းအားဖြင့်မြင်းကွင်း equation လို့ခေါ်ပါတယ် parabola equation ကိုသုံးမယ်ဆိုလို့ရှိရင်ဆရာတို့ကဘယ် formula ကိုသုံးမရလဲဆိုတော့ y = kx² ကိုသုံးမရတယ်ဒါဆိုလို့ရှိရင် h ကအမြဲတမ်းဘာဖြစ်သွားပြီလဲဆိုတော့ variable ဖြစ်သွားပြီ h တန်မိုးပြောင်းရင် y တန်မိုးကလိုက်ပြီးတော့ပြောင်းမှာဒါကြောင့်မလို့ y ဟာဆိုလို့ရှိရင် dependent variable ဖြစ်သွားပြီ
constant no solution siaru swae me solution x wo yo y wo yo ma 0 ko ti tha de parabola mien le swae bi ya me pon wa belo ma phit ya u le so siaru v pon dan ma phit ya u u pon dan ma phit ya u be u pon dan ma phit ya u di lo mo long wa cap le swae bi ya me da ri ya long wa swae lo ma ya de pon le de ba di lo cap le be swae bi ya me da tari tha me di pon san le ne siaru pon na pon ngao swae ya da myo shi ba de get a solution now the cool up alarm less or area so try and get out of me area so try again area so try again I don't know what I think I have a area to cook the triangle so that three and cool area low zero shame why am I doing to achieve me out me that I'm a base into high three gun ABC my solution yeah zero achieves already AC ဖြစ်သွားပြီ အမြင့် ဆိုတာဒီ BD ဖြစ်သွားပြီ ဒါကြောင့်မလို့ area ဆို triangle ကို login လုပ်ရှင့်ရင် တနည်းအားဖြင့် area ဆို triangle ABCD ကို login လုပ်ရှင့်ရင် 1 by 2 into AC into BD ဆိုပြီးတော့ ယူပေးရပါတယ် ဒါနဲ့သက်ဆိုင်ပြီးတော့ calculation လေး 2 ပုတ်လောက်ရှိပါတယ် အဲ့ဒါတတိထားပါမယ် နောက်တစ်ခါကျတော့ number 4 area of a trapezium trapezium ရဲ့ area trapezium ဆိုတာဆရာတို့ဒီလိုပုံလေးပေါ့နော် အဲ့တော့ဆရာတို့က trapezium area ကိုလိုချင်လို့ရှိရင် sum of two parallel side by 2 into perpendicular distance between these side ဆိုလိုတဲ့သဘောတရားကဆရာတို့အပြိုင်ဖြစ်နေတဲ့အနားနှစ်ခုကိုပေါင်းမယ်ဒါဆိုလို့ရှိရင်အပြိုင်ဖြစ်နေတဲ့အနားနှစ်ခုဆိုတော့ AB နဲ့ DC တနည်းအားဖြင့် CD ပေါ့အဲ့နှစ်ခုကိုပေါင်းမယ်ပေါင်းပြီးဘာနဲ့စားမလဲဆိုတော့နှစ်နဲ့စားမယ်အဲ့ဒါပြီးတော့မှ perpendicular ဆိုတော့တောက်မှတ်ကြတာ AD မြင်း ဒါကြောင့်မို့ AD နဲ့မြောက်တယ်ဒါက trapezium area ကိုရှာရမှာအသုံးပြရမယ်ပုံသေးနေပါဒါလေးတွေပြီးတော့မှသာဆရာတို့ဒီအပိုင်းအရာတွေဒီအကြောင်းအရာတွေသိပြီးတော့မှအခြားပုံစံတွေကိုဆက်ပြီးတွက်လို့ရမှာဖြစ်တဲ့အတွက်ကြောင့် graph တွေဆွဲလို့ရမှာဖြစ်တဲ့အတွက်ကြောင့်ဆရာဒီဟာလေးကိုအရင်ဆုံးပြောထားခြင်းဖြစ်ပါတယ်